မင်္ဂလာပါဒီဗီဒီယိုဖိုင်ကတော့ Foundation Moodle မြန်မာရဲ့ Moodle e-learning platform ကိုဘယ်လိုသုံးရမလဲဆိုတာကိုပြပြသွားမှာဖြစ်ပါတယ်။ Moodle e-learning platform ကိုဖုန်းမှာရောကွန်ပျူတာမှာပါအသုံးပြုလို့ရပါတယ်။ဒီဗီဒီယိုဖိုင်မှာတော့ကွန်ပျူတာနဲ့အသုံးပြုပြသွားမှာဖြစ်ပါတယ်။မိမိကွန်ပျူတာမှာရှိတဲ့ Mozilla Chrome browser တစ်ခုခုကိုဖွင့်လိုက်ပါ။ address bar မှာမြန်မာ platform link ကိုရိုက်ထည့်လိုက်ပါ။enter ကိုနှိပ်ပါအခုမြင်တွေ့ရတဲ့ပုံစံကတော့ Foundation Moodle မြန်မာ platform ကို guest access နဲ့ဝင်ပြီးတော့သုံးနေတဲ့ပုံစံမှာမြင်ရမယ့်ပုံစံဖြစ်ပါတယ်ဒီ a few tips on how to use on the platform မှာဆိုလို့ရှိရင်platform website address တွေ Google Play Store App Store ကနေပြီးတော့ application download လုပ်ရမယ့် link တွေပါပါတယ်နောက်ပြီးတော့ username password ကို register လုပ်ဖို့အတွက် registration form link ပါပါတယ် right click နဲ့ new tab လုပ်ပြီးတော့ဒီ link ကိုဒီ form link ကိုသွားပြီးတော့လိုအပ်တဲ့အချက်လက်တွေဖြည့်ပြီးတော့ username password ကို register လုပ်လို့ရပါတယ် register လုပ်ပြီးသွားလို့ရှိရင် Foundation Moodle မြန်မာတွင်ဘက်မှာ username password ကိုတစ်ပတ်အတွင်းပြန်လည်ပို့ပေးမှာဖြစ်ပါတယ်ဒီ guest access မှာတော့ training session တွေကိုဖတ်လို့မရသေးပါဘူး training title တွေကိုတော့ကြည့်လို့ရပါတယ်အထက်က training content တွေကိုတော့ဖတ်လို့မရသေးပါဘူးknowledge sharing session မှာဆိုလို့ရှိရင်လည်း COVID-19 နဲ့ပတ်သက်တဲ့ data အချက်အလက်တွေ general information training course နဲ့ SOP job aid တွေကို link တွေ PDF ဖိုင်တွေ video ဖိုင်တွေနဲ့တစုတစည်းရဲ့ဖတ်ရှုလေ့လာနိုင်ပါတယ်ဒီလိုအရောက်မှိန်နေတာလေးတွေကတော့ link တွေပါဒီမှာ right click နဲ့ new tab လုပ်ပြီးတော့ဒီ link တွေကနေလည်းဆက်ပြီးတော့လေ့လာလို့ရပါတယ်ဗီဒီယိုဖိုင်တွေကိုလည်းတစ်ခါတည်းဒီမှာဖွင့်ပြီးတော့လေ့လာလို့ရပါတယ်ဒီ PDF ဖိုင်တွေကိုလည်းဖတ်ရှုလို့ရပါတယ်General discussion forum ကတော့ဒီ guest access မှာအသုံးပြုလို့မရသေးပါဘူး username password နဲ့ login ဝင်ပြီးတဲ့အချိန်မှာတော့ဒီဟာကိုအသုံးပြုလို့ရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင် guest access မှာအသုံးပြုပုံကိုတော့ဒီလောက်ပါပဲဆက်ပြီးတော့ username password နဲ့ login ဝင်ပြီးတော့ဘယ်လိုအသုံးပြုလို့ရမလဲဆိုတာကိုဆက်ပြသွားမှာဖြစ်ပါတယ် login ကိုနှိပ်လိုက်ပါမယ်မိမိရဲ့ username password ကိုဒီမှာရိုက်ထည့်လိုက်ပါမယ်ဒါကတော့ဖက်လက်စာအကောင့်ဖြစ်တဲ့အတွက်ဒီလိုမျိုးပုံနေတာဖြစ်ပါတယ်ခုမှစပြီးတော့ login ဝင်နေဆိုလို့ရှိရင်အခုမြင်တွေ့ရတဲ့ပုံစံအတိုင်းမြင်ရမှာပါဒီမှာဆိုလို့ရှိရင် training content နှစ်ခုပါဖတ်လို့ရပါပြီဒါဆိုလို့ရှိရင်မြန်မာ knowledge sharing platform တွေကိုဝင်လိုက်ပါမယ်ဒီမှာဆိုလို့ရှိရင် training session 1ကို training session 2ကိုဖတ်လို့ရပါပြီ training session 1ကိုနှိပ်လိုက်ပါမယ်ဒီမှာအထက်က training content တွေကိုစပြီးတော့ဖတ်ရှုလို့ရပါပြီ
username password နဲ့ login ဝင်တာဖြစ်တဲ့အတွက် general discussion forum မှာလည်း discuss လုပ်လို့ရပါပြီ။တကယ်လို့ discuss လုပ်ချင်တယ်ဆိုလို့ရှိရင်ဒီက discussion session ကိုနှိပ်လိုက်ပါ။ပြီးရင် add a new discussion topic ဆိုတာကိုနှိပ်ပြီးတော့ကို discuss လုပ်ချင်တဲ့အကြောင်းအရာ subject နဲ့ message ကိုရေးပြီးတော့ post to a forum လုပ်လိုက်ပါ။ technical နဲ့ပတ်သက်ပြီးတော့မေးမြန်းချင်တာရှိလို့ရှိရင်လည်းဒီ urgent technical request မှာ click နှိပ်ပြီးတော့ဆိုအတိုင်းပဲ as a new discussion topic ကိုရေးပြီးတော့ subject နဲ့ message မှာကိုမေးချင်တဲ့အကြောင်းအရာတွေကိုရေးပြီးတော့ post to forum လုပ်ပြီးတော့လည်းမေးမြန်းနိုင်ပါတယ်။ interesting topic မှာဆိုလို့ရှိရင်ကိုစိတ်ဝင်စားတဲ့တခြားအကြောင်းအရာတွေကိုလည်း post လုပ်ပြီးတော့ကိုစိတ်ဝင်စားတဲ့တခြား course တွေကိုလည်းဒီမှာ click နှိပ်ပြီးတော့ post လုပ်လို့ရပါတယ်။ click နှိပ်ပြီးသွားရင် save my tribe ကိုနှိပ်လိုက်လို့ရှိရင် post လုပ်ပြီးသားဖြစ်သွားပါလိမ့်မယ်။ဒါဆိုလို့ရှိရင်တော့ login ဝင်ပြီးတော့guest access နဲ့ဘယ်လိုသုံးရမလဲဆိုတာကိုသိလောက်ပြီလို့ထင်ပါတယ်။တကယ်လို့အဆင်မပြေတာအများရှိခဲ့လို့ရှိရင် urgent technical request မှာပဲဖြစ်ဖြစ် foundation mail မြန်မာတင်းကိုပဲဖြစ်ဖြစ် email ပို့ပြီးတော့မေးမြန်းနိုင်ပါတယ်။ကျေးဇူးတင်ပါတယ်။မင်္ဂလာပါဒီဗီဒီယိုဖိုင်ကတော့ foundation mail မြန်မာရဲ့ Moodle e-learning platform ကို smartphone မှာဘယ်လိုသုံးရမလဲဆိုတာကိုပြောပြသွားမှာဖြစ်ပါတယ်။ပထမဆုံး Google Play Store ကနေပြီးတော့ Moodle application ကို download လုပ်လိုက်ပါမယ်။ Moodle application ကို download လုပ်ပြီးတော့ install လုပ်လိုက်ပါမယ်။ install လုပ်ပြီးသွားလို့ရှိရင် application ကိုဖွင့်လိုက်ပါမယ်။ UR site နေရာမှာ foundation mail မြန်မာရဲ့ Moodle link ကိုရိုက်ထည့်လိုက်ပါမယ်။ connect to your site ရဲ့ဘေးနားကမြားလေးကိုနှိပ်လိုက်ပါမယ်။ username password ကိုထည့်ပါမယ်။ login ကိုနှိပ်လိုက်ပါမယ်။ဒါဆိုလို့ရှိရင် training course နှစ်ခုနဲ့မြန်မာ knowledge sharing platform ကိုမြင်ရမှာဖြစ်ပါတယ်။မြန်မာ knowledge sharing platform နဲ့ဝင်လိုက်ပါမယ်။မှာ session 5 ခုဖြစ်တဲ့ a few tips on how to use on the platform မှာ application download လုပ်ရမယ့် link ပြီးရင်ဒီ platform ကိုဘယ်လိုသုံးရမလဲဆိုတာတွေပါပါတယ်ပြီးသွားလို့ရှိရင်ဒီမှာ training course နှစ်ခုဖြစ်တဲ့ training session 1 မှာ training course တွေကိုဖတ်လို့ရပါတယ်ဒီ quality management ကိုနှိပ်လိုက်ပါဒါကဖတ်တဲ့စာဖြစ်နေလို့ပါမှာ training content တွေကိုဖတ်လို့ရပါပြီtraining session 1 training session 2မှာလည်းဒီတိုင်းပါပဲဒီ link ကနေသွားပြီးတော့ training content တွေကိုဖတ်လို့ရပါတယ် knowledge sharing session မှာလည်းဒီမှာ COVID-19 နဲ့ပတ်သက်တဲ့အချက်အလက်တွေကိုဖတ်လို့ရပါတယ်
နောက် general discussion forum မှာလည်းကို discuss လုပ်ချင်တဲ့အကြောင်းအရာတွေကို discuss လုပ်လို့ရပါတယ် discussion session ကိုနှိပ်လိုက်ပါဘေးနားကဒီ plus sign လေးကိုနှိပ်လိုက်ပါကို discuss လုပ်ချင်တဲ့အကြောင်းအရာကို subject နဲ့ message ကိုရိုက်ပြီးတော့ post to forum လုပ်ပြီးတော့ discuss လုပ်လို့ရပါတယ်နောက် urgent technical request မှာလည်း request လုပ်ပြီးတော့မေးမြန်းလို့ရပါတယ်စောစောအတိုင်းပါပဲ urgent technical request ကိုနှိပ်လိုက်ပါပြီးရင်ဒီဘေးနားက plus sign လေးကိုနှိပ်လိုက်ပါကိုမေးချင်တဲ့အကြောင်းအရာကို subject နဲ့ message မှာရိုက်ပြီးတော့ post to a forum လုပ်ပြီးတော့မေးမြန်းနိုင်ပါတယ်နောက်တစ်ခုကတော့ကိုယ်စိတ်ဝင်စားတဲ့အကြောင်းအရာတွေကိုဒီ interesting topic ကိုနှိပ်ပြီးတော့အမှန်ချစ်ပြီးတော့ save my try ကိုနှိပ်ပြီးတော့ပုံလုပ်လို့ရပါတယ်ဒါကတော့ mobile phone မှာအသုံးပြုလို့ရတဲ့ပုံစံဖြစ်ပါတယ်ဒါဆိုလို့ရှိရင် Foundation Moodle မြန်မာရဲ့ Moodle e-learning platform ကို mobile phone မှာဘယ်လိုသုံးရမလဲဆိုတာကိုသိလောက်ပြီလို့ထင်ပါတယ်တကယ်လို့အဆင်မပြေရရှိခဲ့လို့ရှိရင် Foundation Moodle မြန်မာ team ကို email ပို့ပြီးတော့ပဲဖြစ်ဖြစ် urgent technical request မှာဖြစ်ဖြစ်မေးမြန်းနိုင်ပါတယ်ကျေးဇူးတင်ပါတယ်